တင်ကြားမှုမလိုပဲသူတို့ရဲ့သခင်ကိုကာကွယ်ပေးနိုင်တဲ့ခွေးမျိုးစား၅မျိုးအားလုံးပဲမင်္ဂလာပါခင်ဗျာ The Burmese Talk ကနေပြန်လည်ကြိုဆိုလိုက်ပါတယ်လူတော်တော်များများကတော့ခွေးလေးတွေဆိုအလှအိမ်မွေးခွေးအဖြစ်သာမွေးမြူတတ်ကြပါတယ်ဆိုကြပါစို့တကယ်လို့များတင့်အိမ်ထဲကိုလူစိမ်းတစ်ယောက်ကျူးကျော်ဝင်ရောက်လာတဲ့အခါတင့်ခွေးလေးကကြောက်ပြီးတော့ပုံနေမလားဒါမှမဟုတ်တင်းရှိရနေမမမတ်ရက်တီပေးမလားဒီအဖြေကိုသိနိုင်မှုအတွက်ဆိုတင်ကဘယ်လိုမျိုးခွေးမျိုးစိတ်ကိုမွေးထားရလဲဆိုတာပေါ်မှာမူတည်ပါလိမ့်မယ်ဒီလိုခွေးမျိုးစိတ်ပေါင်းများစွာရှိတဲ့အနက်မှာတချို့ခွေးမျိုးစိတ်တွေကတော့အထူးတလဲတင်တန်းပေးစရာမလိုပဲသူတို့ရဲ့ဗီဇဆက်ရင်းနဲ့တင်တခင်ကိုအသက်ပေးကာကွယ်ဖို့အမြဲအသင့်ရှိနေတတ်ပါတယ်ကျွန်တော်ဒီလိုပြောလို့သူတို့ကမဖော်ရွေဘူးကြောက်စရာကောင်းတဲ့ခွေးမျိုးစိတ်တွေလို့တော့မထင်လိုက်ပါနဲ့တင်ထင်ထားတာထက်ကိုညံရင်မြင်မာတဲ့ခွေးမျိုးစိတ်တွေဖြစ်ပါတယ်ကဲအစင်းသင်းဖြစ်ပြီဆိုရင်ဘယ်ခွေးမျိုးစိတ်တွေလဲဆိုတာကြည့်လိုက်ရအောင်ပါနံပါတ်5 Bull Mastiff Bull Mastiff ခွေးမျိုးစိတ်တွေဟာမူလကအင်္ဂလန်နိုင်ငံကနေပေါက်ဖွားလာကြပြီးတိတ်ဆိတ်တဲ့အဆောင်အရှောက်ခွေးလိုတင်စားကြပါတယ်သူတို့ကတခြားခွေးတွေလိုအကြောင်းမဲ့ဟောင်းမနေပဲဒူစိမ်းကိုအတန်တိတ်စောင့်ကြည့်တတ်ကြပါတယ်ဒီခွေးတွေဟာတိုက်ခိုက်ဖို့ထက်ကိုခန္ဓာကြီးနဲ့အန္တရာယ်ကိုတားဆီးတတ်ပါတယ်အန္တရာယ်ရှိပြီဆိုရင်တော့သူတို့ရဲ့ကြီးမားတဲ့ခန္ဓာကိုယ်နဲ့ရန်သူကိုလဲကျအောင်ဖိနှိပ်ထားတတ်တဲ့ဗီဇရှိပါတယ်မိသားစုအပေါ်အရန်နူးညံ့ပေမဲ့အိမ်ရအတွက်တော့တကယ်ခံတတ်ကြီးတစ်ခုပဲဖြစ်ပါတယ်နံပါတ်4 Belgian Malinois Belgian Malinois ခွေးမျိုးစိတ်တွေဟာမူလက Belgian နိုင်ငံကနေပေါက်ဖွားလာကြပြီးခွေးလောကရဲ့စစ်သားတွေအဖြစ်လူသိများပါတယ်စစ်တပ်နဲ့ရဲတပ်ဖွဲ့တွေမှာအသုံးအများဆုံးဖြစ်ရတာကသူတို့ရဲ့ထက်မြက်တဲ့ဉာဏ်ရည်နဲ့ဉာဏ်ဆန်တဲ့တုံ့ပြန်မှုကြောင့်ပဲဖြစ်ပါတယ်တင်နန်းမပေးထားရင်တော့မှတခင်ရဲ့အမိန့်ကိုနားထောင်မှုအမြဲအသင့်ဖြစ်နေပြီးတခင်ရှိတဲ့နေရာကိုဘသူ့ကမှအကန့်မခံတဲ့ပြင်းထန်တဲ့ဗီဇရှိပါတယ် Belgian Malinois ဟာအမြဲတမ်းတတိရှိနေတတ်တဲ့ခွေးမျိုးဖြစ်ပါတယ်ပတ်ဝန်းကျင်ကိုအမြဲကြည့်ရှုနားထောင်နေပြီးအနှဲငယ်မမှန်ကန်တဲ့အရာတစ်ခုရှိရင်တော့ချက်ချင်းတတိပြုနိုင်တဲ့ခွေးမျိုးစိတ်တွေပဲဖြစ်ပါတယ်သူတို့ဟာတခင်နဲ့အလွန်နီးစပ်ပြီးစိတ်အခြေအနေပြောင်းလဲတာကိုတော့သိနိုင်ပါတယ်နံပါတ်3 Doberman Pinscher Doberman Pinscher ခွေးတွေဟာမူလကဂျာမနီနိုင်ငံကနေပေါက်ဖွားလာကြပြီးကိုရန်တော်ခွေးလိုတောင်တင်စားကြပါတယ်သူတို့ကတော့အမြန်နှုံးနဲ့တက်တီကိုပေါင်းဆက်ထားတဲ့ခွေးမျိုးစိတ်တွေဖြစ်ပြီးတဘာဝအတိုင်းအဆောင်ရှောက်ဗီဇအပြည့်ပါလာတဲ့ခွေးမျိုးစိတ်တွေပဲဖြစ်ပါတယ်သူတို့ဟာအန္တရာယ်ရှိလာရင်တင်ကြားပေးစရာမလိုပဲတခင်ရှေ့ကိုကိုရန်တင်ပြီးကာကွယ်တတ်ပါတယ်သူတို့ဟာအရန်ညံကောင်းပြီးတခင်ရဲ့စိတ်ခံစားချက်ကိုလည်းကောင်းကောင်းနားလည်တတ်တဲ့ခွေးမျိုးစိတ်တွေပဲဖြစ်ပါတယ်နံပါတ်2 Rottweiler Rottweiler ခွေးမျိုးစိတ်တွေဟာမူလကဂျာမနီနိုင်ငံကနေပေါက်ဖွားလာကြပြီးလုံခြုံမှုနဲ့ပတ်သက်လာရင်အားကိုးရဆုံးသောခွေးမျိုးစိတ်တွေပဲဖြစ်ပါတယ်သူတို့ကမြင်တာနဲ့တင်ကြောက်စရာကောင်းတဲ့ရုပ်ရည်ရှိပေမဲ့မိသားစုအပေါ်မှာတော့အင်မတန်ချစ်တတ်ကြပါတယ်သူတို့ရဲ့ထူးခြားချက်ကပတ်ဝန်းကျင်ကိုအမြဲအေးအေးဆေးဆေးအကဲခတ်နေတတ်တာပါဒါပေမဲ့တကယ်လို့တခင်ကိုတယောက်ယောက်ကရန်မှုဖို့ကြိုးစားရင်တော့နောက်မဆုတ်တမ်းအပြင်းထန်ကာကွယ်ပေးမဲ့တတိမျိုးကိုပိုင်ဆိုင်ထားကြတဲ့ခွေးမျိုးစိတ်တွေပဲဖြစ်ပါတယ်နံပါတ်1 German Shepherd နံပါတ်1မှာရပ်တည်နေတဲ့ခွေးမျိုးစိတ်တွေကတော့ German Shepherd ခွေးတွေပဲဖြစ်ပါတယ်သူတို့ဟာလည်းပဲဂျာမနီနိုင်ငံကနေပေါက်ဖွားလာကြပြီးကမ္ဘာသစ္စာအရှိဆုံးနဲ့ဉာဏ်ရည်အထက်မြတ်ဆုံးခွေးမျိုးစိတ်တွေတဲကတစ်မျိုးပဲဖြစ်ပါတယ်သူတို့ကတခင်နဲ့အရန်ကိုနီးနီးကပ်ကပ်နေတတ်ကြပြီးအိမ်ထဲမှာတခင်သွားလေရာနောက်ကနေကင်းလဲတယ်လို့မျိုးလိုက်ပါတတ်တဲ့အလေးကျင့်လည်းရှိပါတယ်သူတို့ရဲ့သစ္စာရှိမှုကတော့ပြောစရာမလိုအောင်ပါပဲအန်ဒီရယ်နဲ့ရင်ဆိုင်ရတဲ့အခါသူတို့ရဲ့အသက်ထက်တခင်ရဲ့ဘေးကင်းရေးကိုပိုဦးစားပေးတတ်ကြတဲ့ခွေးမျိုးစိတ်တွေပဲဖြစ်ပါတယ်ဒါကြောင့်ပဲသူတို့ကိုရဲတပ်ဖွဲ့စစ်တပ်တွေကဂျာမန်ရှက်ဖတ်ကိုယုံကြည်စွာအသုံးပြုကြတာဖြစ်ပါတယ်ဒါပေမဲ့တတိပြုရမှာကဒီခွေးတွေဟာဗီဇအရကာကွယ်လို့စိတ်ပြင်းထန်တဲ့အတွက်ငငယ်ကလေးကလူမှုဆက်ဆံရေးကိုတော့ကောင်းကောင်းလေ့ကျင့်ပေးဖို့လိုအပ်ပါတယ်ကဲသိရင်ပါရောဒီလိုမျိုးကာကွယ်ပေးတတ်တဲ့ခွေးလေးတွေကိုပိုင်ဆိုင်ထားလားကိုမမပြောသွားလို့ရပါရဲ့နော်အဆုံးထိကြည့်ရှုပေးကြတဲ့အတွက်အားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ